င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဂျွန်လ27ရက်နေ့အတန်လွတ်အစည်းအဝေးကိုစတင်နေပါပြီ။ဒီအစည်းအဝေးကတော့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ line to 16 meter 19.3 megahertz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအမီပါဒီနေ့သတင်းတွေထဲမှာတော့ UWSA ဝါတက်ဖွဲ့စခန်း၅ခုရုပ်သိမ်းဖို့ထိုင်းမြန်မာနယ်စပ်အစည်းအဝေးမှာထိုင်းဘက်ကတောင်းဆိုလိုက်ပါတယ်။ကရင်ပြည်နယ်တန်တောင်ကြီးမြို့မြောက်ပိုင်းကနယ်မြေခံတော်လန်ရေးအင်အားစုတွေနဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲတွေဇက်တိုက်ဖြစ်ပွားနေပါတယ်။သတင်းလွှာတွေထဲမှာတော့ချီဖွေကစစ်ဘေးရှောင်စခန်းမှာဘာတွေလိုအပ်နေသလဲ၊ခရီးနီစစ်ဘေးရှောင်စခန်းကကလေးတွေစာသင်ကြားနိုင်ဖို့ဘာတွေလိုအပ်နေသလဲဆိုတာနဲ့မွန်ပြည်နယ်မှာမူရဲစေဝါသုံးဆွဲမှုအခြေအနေဘလောက်ထိဆိုးရွားနေသလဲဆိုတာတွေကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမိန်ကနေတင်ဆက်သွားမှာပါ။ကရင်ပြည်နယ်တန်တောင်ကြီးမြို့မြောက်ပိုင်းမှာပြီးခဲ့တဲ့အပတ်ကစပြီးလက်ရှိအချိန်ထိနယ်မြေခံတော်လှန်ရေးအင်အားစုတွေနဲ့စစ်ကောင်စီတပ်တို့အကြမ်းတိုက်ပွဲတွေဇက်တိုက်ဖြစ်ပွားနေပါတယ်။ဖြစ်ပွားလာနေတဲ့စစ်ရေးပဋိပက္ခတွေကြောင့်စစ်ကောင်စီနဲ့ပြည်သူစစ်ပူးပေါင်းတပ်တွေကလုံခြုံရေးကိုပို့ပြီးတော့တင်းကျပ်လှုပ်ဆောင်နေတယ်လို့ဒေသတွင်းသတင်းအရင်းမြစ်တွေက KIC ကိုပြောပါတယ်။လက်ရှိမှာကရင်နီနဲ့ရှမ်းပြည်နယ်နယ်စပ်ဖြစ်တဲ့ကရင်ပြည်နယ်တန်တောင်ကြီးမြို့မြောက်ပိုင်းရာတို့ကျေးရွာအထက်ပိုင်းဒေသတွေမှာစစ်ကောင်စီနဲ့ပူးပေါင်းတပ်စစ်ဆေးရေးဂိတ်တွေကအရင်ကထက်စစ်ဆေးမှုတွေတိုးလှုပ်လာနေပါတယ်။လက်ရှိမှာတော့စစ်တောင်းမြစ်ကူတံတားအပြင်ကရိုးစိတ်တွေမှာစစ်ကောင်စီတပ်နဲ့လက်အောက်ခံတပ်ဖွဲ့တွေကအထူးကြက်မှတ်စစ်ဆေးနေတယ်လို့လည်းဒေသခံတွေက KIC ကိုပြောကြပါတယ်။မြန်မာထိုင်းနယ်စမြင်းတလျှောက်ရှိနေတဲ့ဝပီတွေးစီညွန်ရေးတပ်မတော် UWSA တပ်စခန်း၅ခုဖယ်ပေးဖို့နိုင်ငံငါနယ်ခြားကော်မတီတွေ့ဆုံတဲ့အစည်းအဝေးမှာထိုင်းအာဏာပိုင်တွေဘက်ကအာဏာသိမ်းမြန်မာစစ်ကောင်စီကိုတောင်းဆိုလိုက်ပါတယ်။တာချီလေးမြို့ 1G1 ဟိုတယ်မှာစွန်လ16ရက်နေ့ပြုလုပ်တဲ့မြန်မာထိုင်းနယ်စကော်မတီမြို့နယ်အဆင့် TBC ရဲ့အစည်းအဝေးမှာထိုင်းဘက်ကတောင်းဆိုခဲ့တာပါ။ထိုင်းမြန်မာနိုင်ငံငါမြို့နယ်အစ်နယ်ခြားကော်မတီအစည်းအဝေးမှာထိုင်းဘက်က UWSA တပ်စခန်း၅ခုစုပ်ပေးဖို့ဆွေးနွေးချက်ပါဝင်ထိုင်းနိုင်ငံတွင်တရားမဝင်ရောက်ရှိနေထိုင်သူထိုင်းနိုင်ငံဖက်တိန့်ဆောင်ခိုလုံသူရာစုမှုကျူးလွန်သူစတာတွေအချက်လက်ဖလှယ်ပြီးပူးပေါင်းဖန်ဆီးဖို့ပါဝင်တယ်လို့နယ်စပ်ဒေတာထိုင်းအာဏာပိုင်တူကရှမ်းတန်တော်စင်ကိုပြောပါတယ်ကချင်ပြည်နယ်ချီဖွေမြို့နယ်ဖရဲကျေးရွာနယ်ပန်ဝါကြားမြေရှားတပ်ထုတူးဖော်တဲ့ကုမ္ပဏီလောက်ကွက်တစ်ခုမြေပြိုကျမှုကြောင့်လူငယ်နှစ်ယောက်သေဆုံးမှုဖြစ်ပွားခဲ့ပြီးထိခိုက်ဒဏ်ရာရရှိသူတွေလည်းရှိနေပါတယ်။ဇွန်လ18ရက်နေ့ကမြေရှားတပ်ထုတူးဖော်တဲ့ကျင်းမှာမြေပြိုလို့လူငယ်နှစ်ယောက်သေဆုံးခဲ့ပါတယ်။မြေရှားတပ်ထုကျင်းပြိုကျမှုဟာကချင်လွတ်လပ်ရေးတပ်မတော် KIA တပ်မဟာခွန်းနဲ့လက်အောက်ခံတပ်ရင်း32နယ်မြေဖရဲကျေးရွာအနီးမှာရှိတဲ့တပ်ထုတူးဖော်တဲ့လောက်ွက်ထဲမှာဖြစ်ပါတယ်။သေဆုံးသူ၂ယောက်ဟာတရုတ်လူမျိုးအလုပ်သမား၁ယောက်နဲ့ရဝမ်လူငယ်၁ယောက်ဖြစ်တယ်လို့ကြားသိရပေမဲ့သေချာတရားရရှိသူတွေရဲ့စီးရင်အတိအကျကိုတော့မသိရသေးဘူးလို့ဖရဲဒေသခံတွေက KNG ကိုပြောကြပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။မွန်ပြည်နယ်ရေးမြုံနယ်ကြောင်းမြင့်ကျောင်းတောင်ကျေးရွာမှာစစ်ကောင်စီလျောက်ခံပြည်သူစစ်အဖွဲ့ဝင်တဦးတနက်နေ့ပြစ်တက်ခံရပြီးတေဆုံးသွားပါတယ်။ပြည်သူ့စစ်အဖွဲ့ဝင်ဦးရဲဝင်းနိုင်ကိုစွန်လ20ရက်နေ့မနေ့9နိုင်ချိန်လောက်မှာရေးချေဆိုင်တော်လန်ရေးတပ်ဖွဲ့တစ်ခုဖြစ်တဲ့ရေးဘလူးအဖွဲ့ကနေအပေါ်မှာတနက်နေ့ဝင်ရောက်ပြစ်ခတ်သွားတာလို့ဒေသခံတွေကတန်တွင်တိုင်းကိုပြောပါတယ်။တနက်နေ့ပြစ်တက်ခံရတဲ့ပြည်သူ့စစ်အဖွဲ့ဝင်ဦးရဲဝင်းနိုင်ဟာနေရာမှာပဲပွဲချင်းပြီးတေဆုံးတာဖြစ်ပြီးရုပ်လောင်းကိုတော့ရေးမြုပ်နယ်ပြည်သူ့စေယုံကိုတာရေးကူညီမှုအတင်းကပို့ဆောင်ပေးထားတယ်လို့သိရပါတယ်။ပြည်သူ့စစ်အဖွဲ့ဝင်ဦးရဲဝင်းနိုင်ကိုရေးဘလူးအဖွဲ့ကပြစ်တက်ရှင်းလင်းလိုက်တာလို့အဖွဲ့ခေါင်းဆောင်ကသူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာရေးသားဖော်ပြထားပါတယ်။
စစ်ကောင်စီတပ်နဲ့ကာကွယ်ရေးတပ်ဖွဲ့တွေအကြားတိုက်ပွဲတွေပြင်းထန်နေတဲ့ခရီးနီပြည်နယ်ဒီမော့ဆိုအရှိဘက်ချမ်းမှာရှိတဲ့စစ်ပေးဆောင်စခန်းတနေရာမှာတော့လူမှုအသင်းအဖွဲ့တစ်ခုကဆယ်ကျော်သက်လူငယ်တွေအတွက် life skill ဘဝအထက်ပညာသင်တန်းကိုပို့ချပေးနေပါတယ်။စစ်ပေးဆောင်စခန်းတွေမှာ life skill နဲ့ပတ်သက်ပြီးသင်တန်းတွေကိုဇွန်လ6ရက်နေ့ကစပြီးတော့ပို့ချပေးနေတာဖြစ်ပါတယ်။သင်တန်းထဲမှာတော့ဆယ်ကျော်သက်အရွယ်လူငယ်တွေအပြင်တက်ကြီးရွယ်အိုတွေကိုလည်းအစားအစာတန့်ရှင်းရေးရေတန့်ရှင်းရေးလက်တန့်ရှင်ရေးအိမ်သာတန့်ရှင်ရေးစတဲ့တန့်လေးတန့်အသိပညာပေးတဲ့အပိုင်းကိုပို့ချပေးခဲ့တယ်လို့ဆိုကြပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါမိုးရင်းကာလကိုရောက်လာတာနဲ့အမျှချီဖွေမြို့ပေါ်မှာရှိတဲ့စစ်ပေးဆောင်စခန်းနှစ်ကစစ်ပေးဆောင်ပြည်သူတွေဟာရာသီတုတ်ကွေးဖြားနာသူပို့ပြီးတော့များလာပြီးတော့စားနပ်ရိက္ခာကူညီထောက်ပံ့မှုတွေလည်းလိုအပ်နေတယ်လို့ပြောပါတယ်။အသေးစိတ်ကိုတော့ကချင်သတင်းဌာနကဘူးဘူဝါသတင်းပေးပို့ထားပါတယ်။စစ်ဆောင်စခန်းတွေဟာလူဦးရေအလွန်များတဲ့အတွက်မိုးသွင်းကာလရောက်လာပြီးဆိုရင်တောက်တုံးရေခက်ခဲတာတွေရင်ဆိုင်နေရတဲ့အပြင်စစ်ဆောင်ပြည်သူတွေဟာဒီလလဆန်ပိုင်ကနေစပြီးရာတီတုတ်ကွေးဖျားနာသူတွေများလာတယ်လို့စစ်ဆောင်စခန်းမှအမျိုးသမီးတဦးကအခုလိုပြောပါတယ်။ဆမရေရန်ချေကင်ကတော့ရအချလဲငုံပေါ်နေတဲ့မူတွင်းတူဝါလေအခုကမူတွင်းကာလရောက်လာပြီဆိုတော့ကျမတို့တောင်ပေါ်ဘက်မှာကရာတီတုတ်ကွေးဖြစ်တဲ့ဟာရအများများလာတယ်။ကလေးတွေရောလူကြီးတွေရောစစ်ဆောင်စခန်းမှာဖျားတဲ့လူတွေပိုမှများလာတယ်။ပြီးတော့မူတွင်းကာလဆိုတော့ရိက္ခာတွေကမစုထားကြဘူး။ရိက္ခာပြက်မှာကိုလည်းအရန်စိုးရိမ်နေတယ်။လရှိမှာရာတီတုတ်ကွေးဖျားနာသူများအနေနဲ့စစ်ပေးဆောင်စခန်းမှာရှိတဲ့ဆေးပေးခန်းမှာကုသနေသူတွေရှိသလိုမြို့ထဲမှာရှိတဲ့အပြင်ဆေးခန်းတွေမှာလည်းကုသမှုတွေရှိနေတယ်လို့ဒေသခံတွေကပြောပါတယ်။ဒါအပြင်စစ်ပေးဆောင်ပြည်သူတွေဟာကျန်းမာရေးပြဿနာသာမကပဲကုန်စည်နှုန်းမြင့်တက်မှုကြောင့်စားဝတ်နေရေးအခက်အခဲပြဿနာလည်းရင်ဆိုင်နေရတယ်လို့စစ်ပေးဆောင်ပြည်သူတွေကပြောပါတယ်။ချဖွေမြို့ဟာကချင်ပြည်နယ်ရဲ့တောင်ပေါ်မြို့လေးတစ်မြို့ဖြစ်ပြီးမြစ်ကနားကနေချဖွေမြို့ထိမိုင်အားဖြင့်88မိုင်ခန့်ဝေးတဲ့နေရာမှာရှိတဲ့မြို့ဖြစ်တဲ့အပြင်ကတ္တရာခင်းလန်းချချောမွေ့သွားလို့ရတဲ့နေရာဖြစ်ပါတယ်။ဒါပေမဲ့အာနာသိမ့်ပြီးတဲ့နောက်မြစ်ကနားကနေချဖွေမြို့ထိလက်နက်ကင်အဖွဲ့များနေရာယူထားတဲ့ကိပန်း73 gate ရှိပြီးအခွန်ကောက်တွေအများတဲ့အတွက်ချက်ဖွေမျိုးရဲ့ရိုးရိုးစံတအိတ်ကိုတသိန်းဝန်းကျင်ထိပေးဝင်နေရတာကြောင့်စစ်ပေးဆောင်တွေအနေနဲ့အစားတောင်းပုံမခက်ခဲလာတယ်လို့စစ်ဆောင်မျိုးသားတို့ကအခုလိုပြောပါတယ်။အတိကကုန်စည်လုံးရောတော့လုံးကောက်ကနေအခုဒီမှာအတိကမြကျင်းနာအောက်ပိုင်းကနေပဲရှားနေကြရတာလေ။အဘက်ကဆိုတော့တိတ်တိတ်ဖို့ခက်ခဲလာပြီး gate တွေမှာလည်းပိုက်ဆံရန်တောင်းကြတယ်စီစည်းကလည်းတက်တယ်ဆိုတော့တန်ဆာခါလည်းဈေးကြီးလာတယ်ဂိတ်တွေမှာပေးရတာနဲ့တင်တသိန်းလောက်ရှိတယ်စီစည်းနဲ့ဆို3သိန်းကျော်ပြီလေအဲ့ဒါတွေကြောင့်ဈေးတက်လာတာပေါ့တန်ဆာခါပေါ်လာအထက်ကတည်းကတိုင်မကျော်ရမ်းလားလရှိတဖွေမြို့မှာရိုးရိုးစံတအိတ်တသိန်းဝန်းကျင်ထိရှိနေပြီးစီတဘူး9000ကျပ်ပေးစီတပိတ်တာ1000ခွဲစက်တွင်နီတပိတ်တာ3000စက်တွင်ဖြူတပိတ်တာ9000ကလဘဲတဘူး1500ပေးစီတဘူး2000ကျုပ်တက8500စသဖြင့်ဈေးနှုန်းများမြင့်တက်နေတာကြောင့်စစ်ပေးဆောင်များရေရှည်အတွက်စားဝတ်နေရေးစိုးရိမ်စရာတွေရှိနေတယ်လို့စစ်ပေးဆောင်ပြည်သူတွေကပြောပါတယ်။လက်ရှိတဖွေမြို့မှာစစ်ဆောင်စခန်းတစ်ခုရှိတဲ့အနက်စစ်ဆောင်စခန်းအမှတ်1မှာနေထိုင်သူတွေဟာအိမ်ထောင်စု100ကျော်လူဦးရေ300ဝန်းကျင်ရှိပြီးတော့ဒီစစ်ဆောင်ပြည်သူတွေဟာလွန်ခဲ့တဲ့2012ခုနှစ်စစ်တပ်နဲ့ကရင်ရိုးကြားတိုက်ပွဲပြင်းထန်မှုကြောင့်ထွက်ပြေးသိမ်းရှောင်လာသူများဖြစ်ပါတယ်။ထိုင်းမြန်မာနယ်စပ်မှာရှိတဲ့ဒုံနူးကူဂရီနီစစ်ပေးဆောင်စခန်းမှာတော့ကျောင်းအဆောက်အုံလုံလောက်မှုမရှိတဲ့အပြင်တခြားကျောင်းအသုံးဆောင်ပစ္စည်းတွေလည်းလိုအပ်နေတယ်လို့ကျောင်းတာဝန်ခံကပြောပါတယ်။ဒီကျောင်းကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေရတင်ဆက်ပေးပါမယ်ရှင်။ဒုံနူးကူဂရီနီစစ်ပေးဆောင်စခန်းထဲမှာကျောင်းအဆောက်အုံအပြင်ကျောင်းသူကျောင်းသားတွေအတွက်ထိုင်ခုံ၊စပွဲ၊ဖက်စာအုပ်၊ဗလာစာအုပ်၊ခဲတံ၊ဘောပင်၊ပေတံ၊ခဲဖြက်
အစားရှိတဲ့ကျောင်းသုံးပစ္စည်းတွေလိုအပ်နေတယ်လို့ကျောင်းတာဝန်ခံကူပလဲရဲကပြောပါတယ်။ဒါဒီကစေကောင်းအကြီးစွာအစာအုပ်ပေါ်နာအစာအုပ်ဟာမပြီးသေးဘူး။လုံနေတို့ပဲလုံနေတို့တော့မှတို့မပြီးနိုင်သေးဘူးပေါ့နော်။ဒီကစေကောင်းအကြီးကြီးကတော့ဒီအစာအုပ်ကျောင်းအစာအုပ်ပေါ့နော်။တခြားဆိုတော့ကျွန်တော်ဒီရေတွေရေပေါ့နော်တော်တော်ကလေးအတွက်ဒီအိဒါတက်ဖို့အတွက်ရောဒီအိဒါတွေလည်းလိုတယ်ပေါ့နော်။ ဒီခုရောပြည့်စည်ရမှာကဒီစာအုပ်လည်းမလိုလောက်တယ်ပေါ့နော်အဲ့ဒါတို့ဖတ်စာအုပ်ပေါ့နော်လက်ရှိစည်ရင်းနိုင်ငံရေးအခြေအနေတွေပေါ်မူတည်ပြီးဖွင့်လှစ်နေရတဲ့ကျောင်းဖြစ်တဲ့အတွက်ခက်ခဲမှုတွေများစွာရှိနေတယ်လို့ဒေါ်နုကူစစ်ဘေးရှောင်စကန်အုပ်ချုပ်ရေးကော်မတီယုံစီမံရေးမှုခွန်ရွန်ဘက်ကလည်းပြောပါတယ်အခက်ခဲတော့အများကြီးရှိနေတော့မယ်နော်ခက်ခဲရှိတယ်ဆိုတာကစီရေးအခြေအနေကြောင့
ဒီ test book တွေကစားပြီးလို့ရှိရင်ဒီဘာလာဆော်ကြီးကစားသူတို့မှလူအနေအောင်ခက်ခဲရှိနေဟုတ်ကဲ့ဒေါ်နုကုစစ်ဘေးရှောင်စခန်းကိုစစ်ဘေးရှောင်လာသူတွေထဲမှာမိဘတွေပါမလာတဲ့ចောင်းသူចောင်းသားတွေလည်းရှိနေပြီးသူတို့တွေနေထိုင်ဖို့အတွက်ဘော်ဒါဆောင်လိုအပ်မှုလည်းရှိနေတယ်လို့ဒေါ်နုကုစစ်ဘေးရှောင်စခန်းចောင်းတာဝန်ခံကပြောပါတယ်ပြီးခဲ့တဲ့2022ခုနှစ်ကဒေါ်နုကုစစ်ဘေးရှောင်စခန်းမှာចောင်းသူចောင်းသားဥယျာဉ်900လောက်ပဲရှိရကနေအခုနှစ်မှာတော့ကျောင်းသားဥယျာဉ်တထောင်ကျော်ရှိလာတဲ့အတွက်လိုအပ်မှုတွေဟာအရင်နှစ်ထက်ပိုပြီးများလာတာဖြစ်တယ်လို့ဆိုပါတယ်။ဒေါ်နုကုစစ်ဘေးရှောင်စခန်းအထက်တန်းကျောင်းမှာသူငယ်တန်းကနေ10တန်းအထိကျောင်းသားကျောင်းသူဥယျာဉ်1,800ကျော်ရှိပြီးကျောင်းကိုပြီးခဲ့တဲ့ဇွန်လ10ရက်နေ့ကဖွင့်လှစ်လိုက်တာဖြစ်ပါတယ်။ကျောင်းဖွင့်လိုက်ပြီးဖြစ်ပေမဲ့အဆအဆအရာရာလိုအပ်မှုတွေရှိနေတဲ့အတွက်ကူညီထောက်ပံ့ပေးဖို့တောင်းဆိုတယ်လို့ကျောင်းသားမိဘတွေနဲ့စကန်တာဝီခင်တွေကပြောပါတယ်။မွန်ပြည်နယ်မှာစစ်တပ်ကအာဏာသိမ်းတဲ့နှစ်နှစ်ကျော်ကာလအတွင်းမြင်းစည်းလို့ခေါ်တဲ့ WY စိတ်ကြွဆေးပြားတွေအပြင်ဘိန်းစာရွက်ပြုတ်ရေးတောက်သုံးမှုမြင့်တက်လာသလိုတချို့မျိုးနယ်တွေမှာတော့ပေါ်ပေါ်တင်တင်သုံးဆွဲလာတဲ့အထိဖြစ်ပေါ်လာနေတယ်လို့မူရစ်ဆေးဝါးရေလောက်ဆောင်နေသူတွေကဆိုကြပါတယ်။အသေးစိတ်ကိုတော့တန်လွင် Time ကခရစ်စတီနာကသတင်းပေးပို့ထားပါတယ်။လက်ရှိအခြေအနေမှာ WY ဆေးပြားနဲ့ဘိန်းစာရွက်ပြုတ်ရေးနှစ်မျိုးစလုံးအသုံးများလာကြပေမဲ့ဘိန်းစာရွက်ကိုအများဆုံးအသုံးပြုနေကြပြီးရောင်းတဲ့သူတွေအခွင့်အလမ်းပိုရှိလာတဲ့အတွက်လူငယ်တွေတော်တော်များများဆွဲလာကြတယ်လို့ပြောပါတယ်။မင်းကြီးစလုံးကိုတုံးနေတာတော်များတာဖြစ်ဘိန်းစာရွက်ကိုတော်များတုံးတော့ပါတော့ WY ရယ်လေးလေးဒီကအကြီးကြတယ်လို့ဒီမှာကလေးကိုထိုင်နေပြီးဖမ်းနေပြီးအရှိတော်ဘုရားဒီကအရှိနေတာကရောင်းတယ်လူတွေပဲပို့ပြီးတော့ပေါ်လာတဲ့ခါကျတော့သူတို့ကလည်းပို့ပြီးတော့မှအာစက်ပြီးတော့ဆောလာကြတာများတယ်ရောင်းတဲ့လူတွေကလည်းအခွေလမ်းပို့ပြီးတော့အရင်ကထပ်ပေါ့နော်ပို့ပြီးရှိလာတဲ့ခါကျတော့အဲ့လိုချင်းလေးမျိုးမှကျွန်တော်လူတွေရတယ်လူစီဝါပို့ပြီးဆောလာကြတယ်အဲ့လိုချင်းလေးရှိတယ်။တလွန်တိုင်းကလက်လန်းမိသလားပြုစုထားတဲ့အချက်လက်တွေအရမိုးပြင်းတဲ့အတွင်းရှိလူငယ်80ရာခိုင်နှုန်းဟာဘိန်းစာရွက်ပြုတ်ရေးကိုအများဆုံးသုံးဆွဲနေပြီးကျန်30ရာခိုင်နှုန်းကတော့မြင်းစေးလို့ခေါ်တဲ့ WY ဆေးပြားတွေကိုသုံးဆွဲနေကြတာပါ။မွန်ကျေးရွာတချို့မှာအလူမင်္ဂလာပွဲကအစနာရီရင်အဆုံးအလူမပါဝင်ကူညီကြတဲ့ချက်ပြုတ်ရေးအဖွဲ့တွေနဲ့ဝေယဝစ္စအဖွဲ့တွေကိုဘိန်းစာရွက်ပြုတ်ရေးနဲ့ဧည့်ခံတဲ့အနေအထားကလည်းပေါ်ပေါ်တင်တင်ကြီးကလေးတစ်ခုလိုဖြစ်လာနေတာပါ။ကလေးကနေဟိုအသက်60ပိုင်းထိဦး80အရွယ်ပြုတ်တော့တဲ့ကလေးကိုဖြစ်လာတာကျွန်တော်တို့ကပါလေစိုးစိုးဝါဖြစ်လာတော့နော်အာဟိုတချို့လူကြီးပိုင်းတွေကပါလေဆိုတော့အာဟိုကြီးကျူပြောက်တယ်ခါနာပြောက်ဆိုတောင်းရင်တောင်းရင်ဆွေးလန်းတဲ့စိတ်ကြောက်ပါကြအဲအဲ့လိုလေးမျိုးတွေ့နေရနော်ဒီဘက်လူငယ်ပိုင်းကနေပြီးတော့ဟိုလူကြီးပိုင်းထိကိုဒီဘိန်းကျရွယ်ပြုတ်တော့တဲ့ကလေးကတော်တော်လေးကိုကျွန်တော်တို့ကပြန်နေပါပြီ2023ခုနှစ်ဇန်နဝါရီလမှာကုလသမဂ္ဂမိုးရေဆေးဝါးနဲ့ရာဇဝတ်မှုဆိုင်ရာယုံ UNODC ကထုတ်ပြန်ခဲ့တဲ့မြန်မာနိုင်ငံဘိန်းထုတ်လုပ်မှုစစ်တမ်းစိုက်ပျိုးမှုထုတ်လုပ်မှုနဲ့အကျိုးဆက်များအစီရင်ခံစာမှာဖော်ပြချက်အရအရင်ကကြာဆင်းနေတဲ့ဘိန်းစိုက်ပျိုးမှုဟာဆက်အနာသိမ်းမှုဖြစ်ပြီးနောက်ပိုင်း33ရာခိုင်နှုန်းအထိပြန်လည်မြင့်မားလာတယ်လို့ထုတ်ပြန်ထားပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။